Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မိတ်ဆွေတငယ်ချင်းများအားလုံးကျမ်းမာပျော်ရွှင်ပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးပါတယ်ကျွန်တော်တို့ဒီနေ့သင်ခန်းစာလေးကိုဆက်ပြီးတော့မှလေ့လာကြည့်မယ်နော်အဲ့တော့ဒီသင်ခန်းစာလေးက Unit 1ပေါ့နော် Unit 1ရဲ့ဒုတိယသင်ခန်းစာလေးပါအဲ့တော့ကျွန်တော်တို့ဒီကသင်ခန်းစာလေးစပြီးတော့မှဖတ်ကြည့်မယ်နော်အဲ့တော့ before you read ကျွန်တော်တို့မဖတ်ခင်လေးဒီလေးကိုကြည့်ပါတဲ့အဲ့တော့ review ပေါ့နော် preview လုပ်ခိုင်းတာပါ look at the pictures and read the caption who wrote the story of Atlantis and what happened to the islands အဲ့တော့ဒီပုံလေးကိုကြည့်ပေါ့နော် caption ကိုကြည့်ပြီးတဲ့အခါကျတော့ caption ဆိုတာကဒီအောက်မှာပါတယ်နောက်ပြပြပေးမယ်အဲ့တော့ caption လေးကိုဖတ်ပြီးတဲ့အခါကျတော့ဘာလို့ခိုင်းတာလဲဆိုလို့ရှိရင်တော့ဘယ်သူကရေးခဲ့တာလဲပေါ့နော်ပြီးလို့ရှိရင်ဒီ Iceland ကဒီကျွန်းနိုင်ငံကဘာဖြစ်သွားတာလဲဆိုတော့သူမေးထားတာပါအဲ့ဒါလေးကိုဖြေခိုင်းတာပေါ့နော်နောက်တစ်ခုကကျတော့ scanning ဆိုတာကကျွန်တော်တို့အရင်ဗီဒီယိုတစ်ခုမှလေ့လာခဲ့တယ်လေဘာလို့တာလဲဆိုတော့ကျွန်တော်တို့သိချင်တဲ့အကြောင်းအရာလေးသေချာလေးဖတ်တာလေနော်သူကဘာပြောလဲဆိုရင် quickly scan the passage on the next page remember that the names of people place usually start with capital letters အဲ့တော့ capital letter ပေါ့နော်စလုံးကြီးနဲ့ရေးထားတဲ့နာမည်တွေလူတွေရဲ့နာမည်တွေဒါနေရာရဲ့နာမည်တွေကိုမှတ်ထားပါပြီးလို့ရှိရင်တော့မြန်မြန်လေးမှတ်မိအောင်ဖတ်ကြည့်ပါလို့ပြောတာပေါ့နော်အဲ့တော့ number 1ကဘာပြောလဲဆိုရင်တော့ what names of people can you find ဘယ်လိုလူတွေတွေ့ရလဲတဲ့ဘယ်လိုနာမည်တွေတွေ့ရလဲတဲ့ underline them သူတို့ကိုကျွန်တော်တို့မြင်နေတာပါတဲ့ number 2ကတော့what names of places are mentioned circle them ဘယ်လိုနေရာတွေကို mention လုပ်ထားပါလဲတဲ့အဲ့ဒါတွေကိုဝိုင်းထားပါလို့ပြောတာပေါ့နော်အဲ့တော့အဓိကရည်ရွယ်ချက်ကတော့သူကတော့ကျွန်တော်တို့ reading ကိုတိုးတက်အောင်ပေါ့နော်မြန်ဖတ်နိုင်တဲ့ skill ရှိအောင်သူကအဲ့လိုမျိုးလေးတွေပေးတာဖြစ်ပါတယ်ကိုကအဲ့လောက်ထိမဖတ်နိုင်သေးဘူးကျွန်တော်ပြေးလေးဖတ်ပြီးတော့လေ့ကျင့်ပါပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင်ဒီမျိုးလေးကတော့အရင်ချစ်စရာကောင်းတယ်လှတယ်အဲ့တော့ the Lost series of Atlantis အဲ့တော့ Atlantic ရဲ့ပြောင်းဆုံးသွားတဲ့မြို့တော်ပေါ့ဗျာသူက caption ဆိုတာဒီဟာလေးပြောတာ long ago the Greek writer Plato wrote about Atlantic and islands that disappeared into the sea အဲ့တော့ပင်လယ်ထဲကိုနစ်မြုပ်သွားတာပေါ့ဗျာပျောက်သွား disappear ကြောက်ကပျောက်ကွယ်သွားတာတကယ်တော့ပင်လယ်ထဲကိုနစ်မြုပ်သွားတာပေါ့နော်အဓိကမြို့အကြောင်းပါကျွန်တော်တို့ဖတ်ကြည့်အောင်နံပါတ် A လေး paragraph A ပေါ့နော်ဘာပြောလဲဆိုရင်အဲ့တော့ most people have heard the story of the lost cities of Atlantic but is any part of the story too သူကဘာပြောလဲဆိုရင်လူတွေအများစုပါပေါ့နော်ဒီ Atlantic ဆိုရဲဒီမြို့အကြောင်းကိုကြားဘူးမှာပါတဲ့ဒါပေမဲ့ဘေးအပိုင်းပေါ့နော်ဘေးအပိုင်းဆိုတော့အဲ့ဒီကဒီ story ရဲ့ဘေးအပိုင်းကမှန်တယ်လေတဲ့မှန်တာလဲဆိုတော့မေးတာဖြစ်ပါတယ်နံပါတ် B က over 2000 years ago the Greek writer Plato wrote about Atlantic and Iceland in the Atlantic Ocean the islands people were very rich they built a big city with many great buildings but the people became greedy they had many things but they still wanted more so the god became angry earthquakes or large waves began to strike the islands finally Atlantic sank into the sea အဲ့တော့ဘာပြောလဲဆိုရင်တော့ B ကဘာပြောလဲဆိုရင်တော့ over 2000 years ago လွန်ခဲ့တဲ့နှစ်ပေါင်း2000လောက်ကပေါ့နော်2000ကျော်လောက်က Greek writer ပေါ့နော် Greek writer Greek စာရေးဆရာ Plato ကတဲ့ဒီ Atlantic အကြောင်းကိုရေးခဲ့ပါတယ်တဲ့ Atlantic ဆိုတာက and islands in the Atlantic Ocean အဲ့တော့ Atlantic Ocean ထဲမှာရှိတဲ့ကျွန်းစုလေးဖြစ်ပါတယ်တဲ့ the Iceland people were very rich အဲ့ဒီမှာရှိတဲ့ကျွန်းတွေလူဒန်းစားတွေကအရန်ကိုမှချမ်းသာကြတယ် they built a big city with many great buildings အဲ့တော့သူတို့တွေကဘာစောက်တာလဲဆိုလို့ရှိရင်တော့ဒီဘာတိစောက်တာလဲဆိုလို့ရှိရင်နော်ဟိုအစာအုပ်တွေပေါ့ဗျာအရင်ကြီးတဲ့အစာအုပ်တွေစောက်တယ်ပြီးတော့မြို့ကြီးကိုတီထောင်နေလို့ပြောတာပေါ့နော် but people became greedy လူတွေကလောဘကြီးလာကြတယ်အဲ့တော့ they had many things but they still want more သူတို့မှာပစ္စည်းတွေအများကြီးရှိတယ်ဒါပေမဲ့နောက်ထပ်ပို့ပြီးတော့လိုချင်ကြတာပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ so the gods became angry ဒါကြောင့်မလို့တဲ့ဖခင်ကအရန်စိတ်ဆိုးသွားတယ်ပေါ့ဗျာစိတ်ဆိုးသွားတယ်ဒါကြောင့်မလို့ earthquakes and large waves အဲ့တော့ငလင်လောက်တာတို့ရေတိုင်းတာတွေစသဖြင့်အဲ့လိုမျိုးရေတိုင်းကြီးတွေကတဲ့ began to streak စတဲ့မျိုးလှုပ်ခတ်လာတယ်ရိုက်ခတ်လာတယ်ဒီ Iceland အဲ့ဒီကကျွန်းနိုင်ငံတွေကိုရိုက်ခတ်လာပါတယ်တဲ့ finally Atlantic sank into the sea နောက်ဆုံးတော့အဲ့ဒီကကျွန်းလေးကရေထဲကိုနစ်မြုပ်သွားတယ်ပေါ့နော်အဲ့လိုမျိုးလေးပြောတာဖြစ်ပါတယ် okay ဆက်လေးလာကြည့်အောင်နံပါတ် C ဆက်ဖတ်ကြည့်အောင် many explorers have looked for Atlantic in 2004 explorer Robert Smith reported finding the remains of a city under the sea near Cyprus however Smarter and other scientists Summers and other scientists later realized that treasure he found under the sea were natural not man-made Mark Adams, author of their 2016 book Meet Me in the Atlantic, believed the city was in Morocco. Plato wrote about red and black stones circled around the city. Amton found similar red and black stones in the desert there, very near the Atlantic Ocean. အဲ့တော့နံပါတ် C ကဘာပြောလဲဆိုရင်တော့ many explorers have looked for Atlantic အဲ့ဒီက
လေ့လာတဲ့သူတွေရှာဖွေတဲ့သူတွေကဒီမြို့ပေါ့နော်ဒီ Atlantis ကိုရှာဖွေကြတယ်အဲ့တော့ in 2004 explorer Robert Smart reported the finding the remain of a city under the sea near Cyprus အဲ့တော့ Cyprus နိုင်ငံရဲ့နားမှာရှိတဲ့ဒီပင်လယ်ကျမ်းမြေအောက်မှာပေါ့နော်အဲ့တော့မြို့တစ်မြို့ကျန်ရှိနေတဲ့မြို့တစ်မြို့အကြောင်းကိုသူက Robert Smart ကနေပြီးတော့မှ report ရေးပြီးတော့တင်တာပေါ့နော်ရှာဖွေတဲ့သူပေါ့သူကတော့ရှာဖွေတဲ့သူကနေပြီးတင်ပြတာပေါ့နော်အဲ့တော့ however ဒါပေမဲ့လည်းပဲတဲ့ Smart and other scientists later realized အဲ့ဒီက Smart နဲ့တခြားပညာရှင်တွေကနောက်ပိုင်းမှာနားလည်လာကြတာပါတဲ့ the structure he found under the sea အဲ့တော့ပင်လယ်ကျမ်းမြေအောက်မှာတွေ့တဲ့ဖွဲ့စည်းပုံတိစောက်ထားတဲ့ဟာကတဲ့ was natural တဘာဝအလျောက်ဖြစ်နေတာဖြစ်ပါတယ်တဲ့ not man-made လူတွေလောက်ထားတာလူတွေတိစောက်ထားတာမဟုတ်ပါဘူးတဲ့အဲ့တော့ Mark Adams author of 2016 or author 2016 book ပေါ့နော်စာအုပ်ကဘာလဲဆိုလို့ရှိရင်တော့ Meet Me in Atlantic အဲ့တော့ Meet Me in Atlantic ဆိုတဲ့စာအုပ်ကိုရေးသားတဲ့စာရေးဆရာပေါ့နော်အဲ့တော့ Mark Adams က believe that city was in Morocco မှာရှိရလို့သူကတော့ယုံကြည်ပါတယ်တဲ့ဘာကြောင့်လဲဆိုရင်တဲ့ Plato wrote about red and black stone circle around the city အဲ့ဒီကမြို့ပေါ့နော်မြို့ရဲ့ပတ်လည်မှာရှိတဲ့ဒီ black အနက်ရောင်နဲ့အနီရောင်ဒီကြောက်တုံးတွေကြောင့်ကို Plato ကရေးခဲ့တာတဲ့အဲ့တော့ Adam ကလည်းပဲ found similar red and black stones in the desert there very near the Atlantic Ocean အဲ့ဒီက Atlantic Ocean နားမှာပဲ Atlantic Ocean နားမှာပဲဘာတွေ့တာလဲဆိုလို့ချင်းဟိုတဲကန်နေရပေါ့နော်အဲ့ဒီကတဲကန်နေရမှာအနက်ရောင်အနီရောင်တို့နဲ့ကြောက်တုံးတွေနဲ့ similar တူတဲ့ဒီကြောက်တုံးတွေသူကတွေ့ခဲ့တာအဲ့ဒါကြောင့်ဘုလို့ Morocco အဲ့ဒီက Morocco မှာရှိတယ်လို့သူကတော့ယုံကြည်တာပေါ့နော်အဲ့လိုပြောတာပေါ့အဲ့တော့ DO ဆက်ဖက်ကြည့်အောင် most people however think Atlantic is very simply a story the purpose of the story may be to teach people not to be greedy Richard Ellis also wrote a book about Atlantics in 1999. He says, there is not a piece of solid evidence for a real Atlantic. အဲ့တော့ဘာပြောလဲဆိုရင် most people however thinks Atlantic is simply a story. လူများစုကတော့ပေါ့နော်ဒီ Atlantic ဆိုတာကတဲ့ Atlantic ဆိုတာကဒီပုံပြင်တက်ပဲ story တက်ပဲဆိုတာမျိုးသိကြပါတယ်တဲ့အဲ့တော့ the purpose of the story may be to teach people not to be greedy. အဲ့တော့အဲ့ဒီကဒီ story ရဲ့ရွေးချက်ကဘာပြောလဲဆိုကျွန်တော်လူတွေဒါလောဘမကြီးအောင်ဆိုတဲ့ရွေးချက်နဲ့စာအုပ်ဒီ story ကိုရေးခဲ့တာဖြစ်ကောင်းဖြစ်နိုင်ပါတယ်တဲ့အဲ့တော့ Richard Ely also wrote a book about Atlantics in 1999 1999ခုနှစ်မှာပေါ့နော်ဒီ Richard Ely ကလည်းပဲအဲ့က Atlantic နဲ့ပတ်သက်ပြီးတော့မှစာအုပ်တို့ရေးခဲ့ပါတယ်တဲ့အဲ့တော့ he says သူကပြောတယ်ပေါ့နော် there is not a piece of solid evidence ဒါတော့လက်စုပ်လက်ကင်ပြစီအသက်တွေတော့မရှိပါဘူးတဲ့ for a real Atlantic အဲ့ဒီကတကယ်တည်ရှိခဲ့သလားမတည်ရှိလားစသဖြင့်လက်စုပ်လက်ကင်ပြဖို့တော့အဲ့လိုမျိုးအစိမ်းပိုင်းတစ်ခုခုအသက်တွေမရှိပါဘူးတဲ့အဲ့တော့နံပါတ် EU ဆက်ဖတ်ကြည့်မယ်နော် so was the islands real or not we only know one thing the mystery of Atlantics will be with us for a long time အဲ့တော့အဲ့ဒီကဒီ islands ပေါ့နော်ကျွန်းလေးပေါ့နော်အဲ့ဒီကကျွန်းလေးကတကယ်ရှိခဲ့လားမရှိခဲ့လားဆိုတော့သိချာမသိပါဘူးတဲ့ကျွန်တော်တို့သိရတဲ့ခုပဲရှိပါတယ်တဲ့ဘာလဲဆိုလို့ရှိရင်အဲ့ဒီကအကြောင်းအရာလေးပေါ့နော်ဒီကျွန်းတည်ရှိခဲ့တယ်ဆိုတော့အကြောင်းအရာလေးကနောက်နှစ်ပေါင်းများစွာထိအောင်ဟိုဖြည့်ရှင်းမရတဲ့ပုံစံပေါ့နော်ဒန်နာကြီးပုံစံနဲ့ရှိနေပါမယ်လို့ပြောတာပါနော်အဲ့တော့ဆက်လေ့လာကြည့်မယ်An earthquake ဆိုတာက is the shaking of ground caused by the movement of the earth ကမ္ဘာကြီးရဲ့လှုပ်ရှားမှုကြောင့်ဖြစ်ပေါ်လာတဲ့ရွေလျားမှုတစ်ခုပေါ့နော်ဒါကနေမြေငလျင်လို့ခေါ်ပါတယ်။ And number 2ကတော့ the remains of something are the parts that are left after most of its gone တခုခုအစိပ်ပိုင်းတွေကုန်သွားပြီဒါပေမဲ့ကြံနေခဲ့တဲ့အပိုင်းအစလေးအစိပ်ပိုင်းတွေအဲ့ဒါကို remain လို့ပြောတာပေါ့နော် remains နောက်တစ်ခု evidence ဆိုတာက is anything that makes you believe that something is trueတခုခုအမှန်တယ်ဆိုပြီးတော့မှကျွန်တော်တို့ယုံကြည်အောင်ပြောပြတဲ့ဟာမျိုးလောက်ဆောင်တဲ့အရာမျိုးအားလုံးကို evidence ပြောချင်တာကတော့သက်သေသာရကပေါ့နော်အဲ့လိုမျိုးခေါ်ပါတယ်လို့ပြောတယ်နော် okay ဒါလေးတော့ဒီ Atlantic ဆိုတဲ့ the lost city of Atlantic ဆိုတဲ့စာပေလေးရမယ်လို့ယူဆတယ်ကျွန်တော်ဆက်လေးလာကြည့်အောင်နော်သူကဘာပြောလဲဆိုရင်တော့ reading comprehension ပေါ့နော်ကျွန်တော်တို့ဘယ်လောက်တိအောင်နားလာလဲဆိုတာစစ်တာပါအဲ့တော့ A ကဘာပြောလဲဆိုတော့ choose the best answer for a question ဒီမေးခွန်းလေးတွေပေါ့နော်အဲ့ဒီကမေးခွန်းတွေမှာအသင့်တော်ဆုံးအမှန်ကန်ဆုံးမေးခွန်းလေးတွေအဖြေလေးတွေကိုဖြေပါလို့ပြောတယ် number 1က what could be another title for the reading ဒီစာပိုက်ရဲ့ another title ကဘာဖြစ်နိုင်မလဲတဲ့ A ကဘာပြောလဲဆိုတော့ Atlantic sinks Atlantic နင်းလို့သွားတဲ့အကြောင်း red B ကကျတော့ is Atlantic real Atlantic ကတကယ်ရှိခဲ့လားဆိုတော့ရှိခဲ့လားလို့မေးတဲ့မေးခွန်းအကြောင်းပေါ့နော် number C ကတော့ I found Atlantic အဲ့ဒီက ABC တွေကဘယ်တစ်ခုဖြစ်နိုင်မလဲဆိုတဲ့ဟာကိုမေးတာပါ number 2က what happened after Robert Smart said he found Atlantic အဲ့တော့ Robert Smart ကပြောတယ်ပေါ့နော်သူက Atlantic ကိုတွေ့ပြီးလို့ပြောတဲ့နောက်ပိုင်းမှာဘာတွေဆက်ဖြစ်တာပါလဲတဲ့ A ကဘာပြောလဲဆိုတော့ he wrote a book about his finding သူတွေ့ခဲ့တဲ့အကြောင်းအရာအကြောင်းကိုသူကရေးခဲ့တယ်တဲ့ နံပါတ် B က Richard Ely said that aliens was not real
Atlantic ပြောတာ sorry Atlantic ဆိုတာက was not real ပုံမှန်မဟုတ်ဘူးအစစ်မဟုတ်ဘူးပေါ့နော်အဲ့လိုမျိုးကြောင့်ပြောထားပါတယ်တဲ့နံပါတ် C ကကျတော့ he found out that structure were not man-made လူတွေလောက်ထားတာမျိုးမဟုတ်တဲ့ဒီပုံမှန်ဖွဲ့စည်းထားတဲ့ကျောင်းဆောင်ကျောင်းသားတွေနဲ့ဖွဲ့စည်းထားတဲ့နေရာကိုသူကရှာဖွေတွေ့ရှိခဲ့ပါတယ်ဆိုတော့ပြပြထားပါတယ်တဲ့အဲ့တော့ဒီ Robertson နဲ့ပတ်သက်ပြီးတော့ဘေဟာကဘေဟာကိုသူဖြစ်ခဲ့တာလဲဘာကိုပြောခဲ့တာလဲပေါ့နော် Okay ဆက်လိုက်လာကြည့်ရနံပါတ် 3 က what is the main idea of paragraph C paragraph C ရဲ့အဓိကရွေးချက်ကဘာဖြစ်တာလဲတဲ့ A က scientists believe Atlantis is just a story Atlantis ဆိုတာကတဲ့ story တက်တက်ဖြစ်ပါတယ် B ကကျတော့လည်းပဲ explosion found a city under the sea near Morocco အဲ့တော့စူးစမ်းရှာဖွေတဲ့သူတွေကလည်းပဲ Morocco နားမှာရှိတဲ့ပင်လယ်အောက်မှာပေါ့နော်ဒါမြို့တစ်ခုကိုတွေ့ခဲ့ပါတယ်လို့ပြောတာပေါ့နံပါတ် C က people have looked for Atlantis but no one has found it လူတွေက Atlantic ကိုရှာဖွေကြတယ်ဒါပေမဲ့ဘယ်သူမှမတွေ့ကြပါဘူးတဲ့အဲ့တော့ paragraph C ရဲ့ရွေးချက်ကဘာဖြစ်နိုင်မလဲပေါ့နော်ဒါလေးလည်းပဲကျွန်တော်စာလေးပြန်ဖတ်ပြီးတော့မှဖြည့်ကြည့်ပါနော်နောက် number 4 ဆက်လေးလာကြည့်အောင် number 4 က why does Mark Eden believe Atlantis could be in Morocco Morocco မှာဘာကြောင့်ဒီ Atlantis ရှိတာလဲလို့ဒီ Mark Eden ကယုံတာလဲတဲ့ A ကဘာပြောလဲဆိုတော့ he discovered the remain of houses in the ocean there အဲ့တော့အဲ့ဒီမှာရှိတဲ့သမုဒ္ဒရာထဲမှာအဲဒီက remains of houses အိမ်တွေရဲ့ကျွင်းကျန်တဲ့အဆောက်အဦတွေကိုသူကတွေ့ခဲ့တာကိုပြောပါတယ် B ကကျတော့ he found colored stones similar to ones discovered by Plato described by Plato ပေါ်ပြထားတဲ့ကြောက်ဆောင်ကြောက်သားတွေနဲ့တူတဲ့ stone တွေပေါ့နော်အဲ့လိုမျိုးကြောက်တဲ့ color တွေကိုသူကတွေ့ခဲ့တာဖြစ်ပါတယ်တဲ့နော်နံပါတ် C က he found a map that showed Atlantic Ocean in the Atlantic Ocean အဲ့တော့ Atlantic ရဲ့ location ကိုပြောတာပေါ့နော် Atlantic ရဲ့ location ဒီနေရာကိုပြောပြထားတယ်အဲ့တော့မြေပုံတစ်ခုသူကတွေ့ခဲ့လို့ပါတဲ့အဲ့တော့ Atlantic သမုဒ္ဒရာထဲမှာရှိတဲ့ Atlantic နေရာကိုမြို့ပေါ့နော် Iceland ဆိုတဲ့နေရာကိုညွှန်ပြထားတဲ့မြေပုံတစ်ခုတွေ့ခဲ့လို့ဖြစ်ပါတယ်တဲ့အဲ့တော့နံပါတ် 4 လည်းဘာဖြစ်မလဲရွေးကြည့်ပါနော်နံပါတ် 5 က in paragraph D which sentence is closest in meaning to there is not a piece of solid evidence for a real Atlantic အဲ့တော့ for a real Atlantic ဆိုတာကတကယ်တမ်းဒီ Atlantic အတွက်ပေါ့နော် there is not a piece of solid evidence ယုံကြည်ရလောက်တဲ့လက်ခံရလောက်တဲ့ဖြည့်ရှင်းလို့ပြရလောက်တဲ့တက်တည်မရှိဘူးလို့ပြောတယ်ပေါ့နော်အဲ့ဒါကဘာကိုရည်ညွှန်းတာပါလဲအဲ့တော့ A ကကျတော့ there is only one reason to believe the Atlantic story is true Atlantic story ကမှန်တယ်ဆိုတာမျိုးယုံကြည်ဖို့အကြောင်းအရာတစ်ခုတည်းပဲရှိပါတယ်တဲ့အကြောင်းပဲချက်တစ်ခုတည်းရှိပါတယ်တဲ့ B ကကျတော့ the story of Atlantis is made up of many small pieces အဲ့တော့ many small pieces ဆိုတာကလေအပိုင်းလေးတွေနဲ့အများကြီးနဲ့လောက်ထားတာဖြစ်ပါတယ်တဲ့အဲ့ဒီကပုံမြင်လေး story လေးလောက်ထားတာဖြစ်ပါတယ်တဲ့နံပါတ် C က there is nothing to make us believe the Atlantic story is true အဲ့တော့ Atlantic story ကမှန်တယ်ဆိုတာမျိုးကိုပြောပြနိုင်ဖို့ကျွန်တော်တို့ယုံကြည်အောင်ပြောပြနိုင်ဖို့ပြောပြနိုင်တဲ့အကြောင်းအရာတစ်ခုမှမရှိဘူးလို့ပြောတာဖြစ်ပါတယ်တဲ့အဲ့တော့ဒီပေါ့နော် there is not a piece of solid evidence ဆိုတဲ့ definition ပေါ့နော်အဲ့ဒီက definition အဲ့ဒီက meaning နဲ့တူတဲ့စာကြောင်းက A ဖြစ်မလား B ဖြစ်မလား C ဖြစ်မလားရွေးကြည့်ပါနော်နောက်တစ်ခုက scanning လုပ်ကြည့်အောင်ဒီကမှာပြောလဲဆိုတော့ write your answer to the question below use word from the passage from each answer အဲ့တော့ paragraph ကနေပြီးတော့မှဒီမေးခွန်းလေးတွေအဖြေလေးတွေကြည့်ပါတဲ့ number 1ကဘာပြောလဲဆိုရင် when did Plato write about Atlantis အဲ့ဒီက Atlantic ဆိုတဲ့အကြောင်းကို Plato ကဘေးရှိမှာရေးခဲ့တာလေ number 2က when did Robert Smith report finding the remains of a city အဲ့တော့ကြံရှိနေတဲ့မြို့ပေါ့နော် remain of the cities ဆိုတဲ့အကြောင်းပေါ့နော်အဲ့တော့ဘေးရှိမှာသူက report ကိုတွေ့ခဲ့တာလဲရှာဖွေတွေ့ခဲ့တာလဲရေးခဲ့တာလဲပေါ့နော်အဲ့လိုမျိုးမေးတာပါ number 3က what was the title of Mark Eden's book Mark Eden ရေးခဲ့စာအုပ်ရဲ့ခေါင်းစဉ်ကဘာလဲတဲ့ number 4က which author think Atlantis is just a story အဲ့တော့ဘေးစာရေးဆရာပေါ့နော် author ဆိုတာစာရေးဆရာဘေးစာရေးဆရာကတဲ့ Atlantis ဆိုတာက story ပုံမြင်တစ်ခုတတ်တာပဲဆိုတာမျိုးပြောပြခဲ့တာလေထင်တာလေပေါ့နော်အဲ့တော့အဲ့ကမိကုံးလေးတွေကိုတော့စာပိုင်လေးပြန်ပြီးတော့မှဖြည့်ကြည့်ပါနောက်တစ်ခု reading scale ဆက်ဖတ်ကြည့်မယ်ကျွန်တော်အရင်တစ်ပတ်ကလည်းအရင်သင်ခန်းစာတစ်ခုမှလည်းပြောခဲ့ပါတယ် reading မှာ scale နှစ်မျိုးရှိတယ်လို့လည်းပြောခဲ့တယ်လीနော်scanning နဲ့ skimming လို့ပြောခဲ့တယ်ကျွန်တော်တို့ scanning ကိုတော့ကျွန်တော်ပြောပြခဲ့ပြီးအဲ့တော့ skimming ကိုကျွန်တော်တို့လေ့လာကြည့်အောင် skimming ဆိုတာကတဲ့ you skim when you look quickly at the whole reading to see what it about no what it is about you do not read every word instead look at the title headings photos or captions read the first line of each paragraph အဲ့တော့ဘာပြောတာလဲဆိုရင်စပတ်ကြည့်အောင်နော် and quickly read the conclusion အဲ့တော့ skim လုပ်တယ် skimming လုပ်တယ်ဆိုတာကတဲ့ you skim when you look at quickly at the whole reading to see what it is about အဲ့ဒီကစာပိုက်တစ်ပိုက်လုံးကဘာအကြောင်းအရာဖြစ်တယ်ဆိုတာကိုရှုံးမပြီးသိအောင်လို့ skim လုပ်လိုက်တာပါမြန်မြန်ဖတ်လိုက်တာပါနောက်ဘယ်လိုလဲဆိုရင်တော့ you do not read every word
စကားလုံးတွေကိုကျွန်တော်မဖတ်ပါဘူးတဲ့ instead look at the title ခေါင်းစဉ်လေးတွေကြည့်မယ် headings လေးတွေကြည့်မယ် photos ပုံလေးတွေကြည့်မယ် and caption လေးတွေကြည့်မယ်အဲ့လိုမျိုးကြည့်ပြီးတော့မှအော်ဒါဘာအကြောင်းအရာဖြစ်ပါတယ်ဆိုပြီးတော့မှကျွန်တော်တို့ကောက်ချက်ရှာတာပါတဲ့အဲ့တော့ read the first line of the paragraph and quickly read the conclusion အဲ့တော့ဘာဖတ်လဲဆိုလို့ရှိရင်စာပိုက်တစ်ပိုက်ရဲ့ပထမဆုံးစာကြောင်းကျွန်တော်တို့ဖတ်တယ်ပြီးရင်အဲ့ကစာပိုက်ရဲ့နောက်ဆုံးစာကြောင်းအောက်ဆုံးစာကြောင်းကျွန်တော်တို့ဖတ်တယ်ဖတ်ပြီးတော့မှဒီစာပိုက်ကဘာအကြောင်းအရာဖြစ်ပါတယ်ဆိုတာမျိုးကျွန်တော်တို့နားလည်ပြီးတော့ယူတာဖြစ်ပါတယ်အဲ့ဒါကို skimming လို့ခေါ်တယ်နော်အဲ့တော့သူကပြောတယ်နံပါတ် A ကဘာပြောလဲဆိုတော့ skimming လား scanning လားရွေးခိုင်းတာပါတဲ့အဲ့တော့ look at the reason for reading for each reason should you skim or scan အဲ့တော့ skim or scan တဲ့ကျွန်တော်တို့က skim လောက်အောင်မလား scan လောက်အောင်မလားဆိုတာရွေးခိုင်းတာပေါ့နော်အမှန်ရှိကလေးဖတ်ခိုင်းတာအခုမှနံပါတ် 1 က to see if a story is funny or serious အဲ့တော့ကျွန်တော်တို့ပြောတဲ့အကြောင်းအရာဒီ story ပေါ့နော်ပုံပြင်ဇာတ်လမ်းလေးတစ်ပုဒ်အဲ့ဒါလေးကတော့ funny နော်ပျော်ပျော်ရွှင်ရွှင်ရည်ရွှင်ရွှင်နဲ့ပြောထားတဲ့အကြောင်းအရာဖြစ်မှာလား seriously တကယ်အတီးရေးထားတဲ့အကြောင်းအရာဖြစ်မှာလားအဲ့ဒါဆိုလို့ရှိရင်ဘာကိုလုပ်ရမှာလဲဉာဏ်ဖတ်ရမှာလားတေချာဖတ်ရမှာလားလို့မေးတာနော်နံပါတ် 2 က to find the name of countries mentioned အဲ့တော့ to find the name of a country mentioned အဲ့ဒီကစာပိုက်ထဲမှာပြပြထားတဲ့မြို့တွေပေါ့နော်အဲ့ဒီကမြို့တွေနိုင်ငံတွေရဲ့နာမည်တွေကိုတွေ့ဖို့ဟာ skim လုပ်ရမှာလား scam လုပ်ရမှာလားပေါ့နော်နောက်တော့နံပါတ် 3 က to find a code bind and sign it သိပ္ပံပညာရှင်တွေလုပ်ထားတဲ့ဒီ code လေးနဲ့ရေးထားတဲ့ဟာလေးကိုတွေ့ဖို့ဆိုလို့ရှိရင်ကျွန်တော်တို့က skim လုပ်မှရမှာလား scam လုပ်မှရမှာလားပေါ့နော်နောက်တစ်ခုက to see how the author feels about the topic အဲ့တော့ဒီ topic နဲ့ပတ်သက်ပြီးတော့ပေါ့နော်စာရေးဆရာရဲ့ခံစားချက်တွေသူဘယ်လိုမျိုးထင်မြင်ယူဆချက်တွေလဲအဲ့ဒါတွေကိုသိဖို့ဆိုလို့ရှိရင်ကျွန်တော်တို့က skim လုပ်ရမှာလား scam လုပ်ရမှာလားလို့မေးတာဖြစ်ပါတယ်နော်အဲ့တော့1 2 3 4လေးကိုကျွန်တော်တို့ရမယ်လို့ယူဆတယ်နော်အဲ့တော့ skim လုပ်တယ်ဆိုတာကကျွန်တော်တို့ကစာပိုက်တွေကိုအကုန်ဖတ်တာမျိုးပေါ့မဟုတ်ဘူးစာကြောင်းလေးတွေပုံလေးတွေကြည့်လိုက်မယ်ခေါင်းစဉ်လေးတွေကြည့်လိုက်မယ်ပထမဆုံးစာကြောင်းလေးတွေဖတ်လိုက်မယ်ဒီပြီးပြီးလို့ရှိရင် conclusion လေးတွေကိုဖတ်လိုက်မယ်အဲ့လိုမျိုးဖတ်ပြီးတော့မှဒီစာပိုက်ကဘာကိုဆိုလိုတာလဲဆိုတာသိအောင် skim လုပ်လိုက်တာနော် skim လုပ်လိုက်တာနောက်တစ်ခုက scan လုပ်တယ်ဆိုတော့ကကျွန်တော်တို့သိချင်တဲ့အကြောင်းအရာတွေ detail ဖတ်တာနော်တေချာလေးဖတ်တာအဲ့ဒါကို scan လုပ်တာအဲ့တော့1 2 3 4လေးကိုနားလိုက်မယ်လို့ယူဆတယ်လေ့ရကြည့်ပါနော် okay တကယ်လို့နားမလည်ရင်ကျွန်တော်ပြန်လာမိပါနော် okay နံပါတ် B နံပါတ် B ဆက်လာလိုက်တာကြည့်အောင်နံပါတ် B ကဘာပြောလဲဆိုတော့ quickly skim the passage below what is it mainly about and then circle the correct option အဲ့တော့ तू ကတော့ ABC ပြောထားတယ်အဲ့ဒီက ABC ကဘာဖြစ်နိုင်လဲလို့ပြောတာပြောချင်တာကလေဒီစာပိုက်ကိုဖတ်ပြီးတဲ့အခါမှာthe lost container in the Pacific Ocean အဲ့ဒီကစာပိုက်ကိုဖတ်ပြီးတဲ့အခါကျတော့ A ခေါင်းစဉ်က A ဖြစ်နိုင်မလား B ဖြစ်နိုင်မလား C ဖြစ်နိုင်မလားဆိုတော့ရွေးခိုင်းတာနော်အဲ့တော့ဒီမှာကကြည့်ကြည့်အောင်ဘာပြောထားလဲဆိုလို့ရှိရင် a diver explore the strange stuff like treasure in the waters near the Yungi Island အဲ့တော့ Yungi Island မှာရှိတဲ့ကျွန်းပေါ့နော်အဲ့ဒီကကျွန်းသားမှာရှိတဲ့အစာအုပ်ကိုလေ့လာရတဲ့ပြစုံစမ်းနေပါလေလို့ပြောတာအဲ့တော့ကြည့်ကြည့်အောင်နံပါတ် paragraph လေးကိုအရင်ဖတ်ကြည့်မယ်နော်the lost container in Pacific Ocean မှာပျောက်ဆုံးသွားတဲ့ဒါ container ပေါ့နော်ကဲဒါလေးဖတ်ကြည့်မယ်နော် the lost container in the Pacific Ocean မှာပျောက်သွားတဲ့ကျွန်တော်တို့မြေပေါ့နော်နယ်တစ်ခုပေါ့တိုက်တစ်ခုပေါ့နော်အဲ့တော့ဖတ်ကြည့်မယ်နော် people believe that thousands of years ago the lost containers of Mook sank because of an earthquake today no one knows if there really was a place called Moon or where it was however Professor Masaki Kumiro thinks he knows where the remains of Moon are he believes they are near the Yunji Islands of Japan. Kimura thinks the strange treasure he was found were made by people. Some other researchers don't think so. No one is sure, but the researcher continues. အဲ့သူကဘာပြောလဲဆိုလို့ရှိရင်တော့ဒီပျောက်ဆုံးသွားတဲ့ container ပေါ့နော်အဲ့ဒါကတဲ့ဘယ်မှာရှိလဲဆိုလို့ရှိရင်တော့ဒီလူတွေကပေါ့နော်လွန်ခဲ့တဲ့နှစ်ပေါင်းများစွာက container မူဆိုတာကလေဒီနစ်မြုပ်သွားပါတယ်တဲ့ဘာကြောင့်လဲဆိုလို့ရှိရင် earthquake ပေါ့နော်မြေကလင်လွှဲတဲ့ကြောင့်မလို့နစ်မြုပ်သွားတယ်တဲ့ဒါကြောင့်မလို့ today no one know about there really was a space called Moon အဲ့တော့ဒီနှစ်ခုနှစ်မှာတော့အခုပေါ့နော်အခုနောက်ပိုင်းမှာတော့အဲ့က Moon ဆိုတဲ့ container ကရှိသေးလားမရှိတော့ဘူးလားဘယ်နာလေးမှာလဲဆိုတော့သေချာတော့မသိပါဘူး no one know လို့ပြောတယ်နော်လူတိုင်းကသေချာတော့မသိဘူးတဲ့ however ဒါပေမဲ့တဲ့ Professor Masaki ပေါ့နော်အဲ့တော့ Kimura ကတော့သူကတော့ထင်တယ်ဘာကြောင့်လဲ he know where the remains of Moon are အဲ့တော့ကြံရှိနေတဲ့အကျွင်းစအပိုင်းပြက်လေးတွေကဘယ်မှာရှိလဲဆိုတော့သူကသိတယ်လို့ပြောတယ်တဲ့အဲ့တော့ he believes they are near their Yungi Island ဒီကျွန်းပေါ့နော်အဲ့တော့ဂျပန်နိုင်ငံရဲ့ဒီကျွန်းလေးမှာရှိတဲ့အနီးနားမှာလို့ထင်တယ်တဲ့ဘာကြောင့်လဲဆိုရင်သူကနော် Kimura think that strange treasure he was found were made by people အဲ့တော့လူတွေလောက်ထားတယ်ဆိုတဲ့ဟာမျိုးသူက
လူတွေလောက်ထားတာပေါ့နော်လူတွေလောက်ထားတဲ့ပုံစံအဖွဲ့အစည်းတစ်ခုလို့သူကတော့ထင်တာပေါ့နော်အဲ့တော့ some other researcher don't think so တခြားလူတွေကလည်းပဲအဲ့လိုမျိုးတော့မထင်ဘူးတဲ့ဒါကြောင့်မလို့ no one is sure but the researcher continue ဒါပေမဲ့လည်းပဲလူတိုင်းကတော့သေချာမသိပါဘူးပေါ့နော်အဲ့ဒီကဂျုံလေးနောက်မှာရှိနေတဲ့အကြောင်းအရာသေချာမသိဘူးလို့တော့လည်းပဲနော်တိုးတော့လည်းပဲဗာလဲဆိုလို့ရှိရင်နော်သေချာလေးရှာနေကြပါတယ်ဆက်ပြီးတော့လည်းရှာနေကြပါလို့ပြောတယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီမှာခေါင်းစဉ်လေးရေးခိုင်းတာ A က a diver who found Atlantic in the Pacific Ocean B က a scientist who believe he has found a lost land near Japan C က a strange treasure that was found in the Japanese cities နော်အဲ့ဒါလေးက A B C ကဘာဖြစ်နိုင်မလဲဆိုတော့ရေးခိုင်းတာဖြစ်ပါတယ်နော်ဆက်လိုက်လာကြည့်အောင်ဒီမှာကလည်းပဲ vocabulary practice လုပ်ခိုင်းတာပါအဲ့တော့ A ကဘာပြောလဲဆိုတော့ read the information match each words in red with the definition ဒီဟာလေးနဲ့တွဲခိုင်းတာလေးတွေနော်အနီအောင်စလုံးနဲ့ရေးခိုင်းတာလေးတွေတွဲခိုင်းတာအဲ့တော့ဒီမှာကအနီအောင်စလုံးလေးလေးလုံးပါတယ်အဲ့ဒါကိုဒီမှာ1 2 3 4ပြန်တွဲခိုင်းတာပါကျွန်တော်တို့ဒီစာပိုင်းလေးကိုပြန်ဖတ်ကြည့်မယ်နော်ဒီပုံလေးကဘာပြောလဲဆိုရင်တော့ the Greek islands of Santorini view from above အပေါ်ကနေပြီးမှရိုက်ထားတာပေါ့နော်ကျွန်းလေးရဲ့ပုံစံလေးပေါ့အဲ့တော့ some people believe the Greek islands of Santorini is the likely location of the lost city of Atlantis. The two are similar in several ways. Plato described Atlantis as being in the shape of a circle. In the past, Santorini was also circular. However, the island was struck by earthquake and nearly destroyed by the volcano, causing part of the island to sink. There were also people living in cities on Santorini for thousands of years. There are, however, important differences. First of all, the dates in Plato right do not match with event on Santorini. Plato also said Atlantis was in the Atlantic Ocean, but Santorini is in the Mediterranean Sea. And finally, the size of the two islands were very different. Atlantis was described as very large, but Santorini is small. အဲ့တော့သူပြောတာကလေဒီစာပိုင်းလေးကအရင်တော့ပေါ့နော် Greek နိုင်ငံမှာရှိတဲ့ဒီ Santorini ဆိုတဲ့ကျွန်းလေးနဲ့Atlantic ကျွန်းလေးနဲ့ကတူပါတယ်ဆိုတာမျိုးပြောပြထားတာ။နော်ဒါပေမဲ့လည်းပဲတူပါစုတော့မှလေသူတို့ကပြောတယ်ပေါ့နော်ဒါပေမဲ့လည်းပဲကွာရှာချက်တွေတော့အများကြီးပဲရှိတယ်။စာတိုင်းမှာဖော်ပြထားတဲ့ဖော်ပြချက်တွေနဲ့ဒီတိုင်းမှာပြောပြထားတဲ့အကြောင်းအရာတွေကွာရှာချက်လေးတွေရှိပါတယ်တဲ့။အဲ့တော့သူပြောထားတာကဒီစကလုံးလေးတွေပေါ့နော်အနီရောင်ကြီးနဲ့ရေးထားတဲ့စကလုံးလေးတွေနဲ့ဒီစကလုံးနဲ့တွဲခိုင်းတာကြည့်ကြည့်အောင် Leslie in the end နောက်ဆုံးဆိုတဲ့စကလုံးလေးနဲ့တူတဲ့ဟာဘာဖြစ်မလဲ2ကကျတော့ unable to be found မတွေ့နိုင်တော့ဘူးဆိုတာဘာနဲ့ဖြစ်မလဲ3ကကျတော့ suddenly hit ဆိုတာကရုတ်တရက်ထိခိုက်မှုဖြစ်သွားတာပေါ့နော် number 4ကကျတော့ to move slowly downward often in the water ရေထဲကိုကြောက်သွားတယ်ပေါ့နော်အဲ့လိုမျိုးပြောတာပေါ့အဲ့ဒါကစကလုံးလေးတွေနဲ့ဒီအနီရောင်ရေးထားတဲ့စကလုံးတွေဘာဖြစ်နိုင်မလဲထည့်ခိုင်းတာပေါ့နော်ရွေးခိုင်းတာပေါ့အဲ့တော့ B ကိုဆက်လိုက်လာကြည့်အောင် B ကတော့မှန်တဲ့စကလုံးလေးတွေကိုcircle လုပ်ပါတဲ့ wine ပါတဲ့ဥပမာ something nature တဘာဝအတိုင်းဆိုတာက is made ဒါမှမဟုတ်ရှင် not made by human လူတွေကနေမလုပ်ထားတာလားမလုပ်ထားတာလားတဲ့နံပါတ်2က a piece of something တခုခုရဲ့အစိတ်ပိုင်းဆိုတာက is all အားလုံးဖြစ်ပါတယ်ဒါမှမဟုတ်ရှင် part of it တစ်စိတ်တစ်ပိုင်းလေးပဲဖြစ်ပါတယ်တဲ့3ကကျတော့ to find out the purpose of something တခုခုရဲ့ရည်ရွယ်ချက်ကိုရှာဖွေတွေ့ရှိဖို့ဆိုလို့ရှိရင် you should ask မေးတဲ့နဲ့ where ဒါမှမဟုတ်ရှင် why အဲ့တော့ where လို့မေးတယ်လား why လို့မေးတယ်လားဆိုတော့ပြောတာနော်နောက် number 4က when you report something တခုခုကို report လုပ်တယ်ပြောပြတယ်ဆိုလို့ရှိရင်တော့ you don't tell မပြောပြပါဘူးတဲ့ဒါမှမဟုတ်ရှင် tell ပြောပြပါတယ်တဲ့ other about it တရားလူတွေကိုပြောပြတာလားမပြောပြဘူးလားတဲ့အဲ့ဒါလေးဖြေကြည့်ပါနော်နံပါတ် C ကလည်းပဲ sink နဲ့ဒါ strike ပေါ့နော်အဲ့ဒီကအကြောင်းအရာလေးတွေဒီစာထဲမှာဖြေခိုင်းတာပေါ့နော်အဲ့တော့ဒီမှာက sink sank strike struck ဒါကတော့ buffer battery လေးတွေနဲ့ပေါ့နော်ပြောထားတယ်ဥပမာ number 1က last night large waves ရေလိုင်းတွေက the side of the ship the side of the ship ဆိုတာကဒီသင်္ဘောရဲ့ဘေးကိုလာပြီးတော့မှရိုက်ခတ်တာဖြစ်မှာပေါ့နော်အဲ့တော့ဘာဖြစ်နိုင်မလဲဖြေကြည့်ပါ number 2ကလည်းပဲ if you drop coins in water ရေထဲကို coin လေးချလိုက်မယ်ဆိုလို့ရှိရင် they ဘာဖြစ်သွားမလဲသူတို့နစ်သွားမှာပေါ့နော်အဲ့တော့ number 3က earthquakes often in countries along the Pacific ရဲ့တခြားဥမှာရှိတဲ့နိုင်ငံတွေမှာဆိုလို့ရှိရင်မြင်းကလေးတွေလှုပ်တာပြောတာနော်မြင်းကလေးတွေလှုပ်တာအဲ့ဒါဘာဖြစ်မလဲဖြေကြည့်ပါ number 4က suddenly their small boat in the storm အဲ့တော့မုန်တိုင်းထဲမှာဆိုလို့ရှိရင်လေအဲ့တော့ဝမ်းထဲသွားနေတဲ့မုန်တိုင်းထဲမှာတင်မောလှေလေးတွေပေါ့နော်သူတို့လှေလေးတွေဘာဖြစ်သွားမလဲနစ်မြုပ်သွားတာလို့ပြောမှာပါနော် okay အဲ့ဒါလေးတွေကဖြေကြည့်ပါ
အဲ့တော့ဒီမှာကတော့ video ပါတယ် video လေးကဘာအကြောင်းအရာပြောသွားတာလဲဆိုလို့ရှိရင်တော့ Mon Mystery ဆိုတဲ့အကြောင်းအရာလေးဒါပေမဲ့ video ကတော့ဟိုကျွန်တော်တို့ YouTube မှာသွားကြည့်မှရမယ်เนาะ YouTube မှာသွားပြီးတော့ဒီ Mon Mystery ဆိုတဲ့စာလေးနဲ့ပေါ့နော် YouTube မှာသွားရှာကြည့်လိုက်ပါရှာပြီးပြီဆိုလို့ရှိရင်တော့ဒီဟာလေးတွေဖြည့်ကြည့်ပါเนาะဒီမှာကတော့ကျွန်တော်တို့ video ကြည့်လို့မရလို့မကြည့်တော့ဘူးနောက်တစ်ခုကြည့်အောင်ဒီဟာလေးတွေကဘာလဲဆိုရင်တော့ vocabulary ပေါ့နော်သူကဘာပြောလဲဆိုရင်တော့ vocabulary review ပါတဲ့ do you remember the meaning of this word သိတယ်ဆိုလို့ရှိရင်တော့ကျွန်တော် check အမှန်တကယ်လေးပြလိုက်ပါတဲ့ the one you know and look back at the unit and review any words you are not sure of တေချာမသိဘူးဆိုတဲ့စကားလုံးလေးတွေကတော့ကျွန်တော်တို့ဒါ dictionary မှာကြည့်ကြည့်ပါလို့ပြောတာဒီမှာ reading A နဲ့ reading B ကျွန်တော်တို့အပိုင်းနှစ်ပိုင်းဖတ်ခဲ့တာလေအခုကကျွန်တော် reading B ဖတ်ခဲ့တာအဲ့တော့ reading A မှာတော့ explore တို့ knock တို့ maybe တို့ pass တို့ speed တို့ strain တို့ technology တို့ thing တို့အဲ့ဒါအကြောင်းအရာလေးလေ့လာခဲ့တယ်သိလားပေါ့နော်သိရင်လည်းပဲ magic လေးတွေရှင်းပါမသိဘူးဆိုရင်လည်းပဲ dictionary မှာပြန်ရှာပါတဲ့ B ကလည်းပဲ finally တို့ lost တို့ natural တို့ peace purpose report sink strike အဲ့ဒီကအကြောင်းအရာလေးသိသလားတဲ့မသိဘူးဆိုရင်လည်းပဲကျွန်တော်တို့ပြန်ချပါလို့ပြောတာပါနော် okay အဲ့တော့ကျွန်တော်တို့အခုလေးလာခဲ့တာက unit 1လေးလာခဲ့တဲ့ဒါကတော့ unit 2ရောက်သွားပြီပေါ့နော် unit 2က eating extremely ဆိုတဲ့အကြောင်းအရာလေးပါကျွန်တော်တို့ unit 1လေးကိုလေ့လာခဲ့ပြီးတော့ပါပြီအဲ့တော့ဒီအသုံးလေးကျွန်တော်တို့အခုလေ့လာခဲ့တဲ့ဒါ reading B ပေါ့နော် B အပိုင်းကျွန်တော်တို့ reading A နဲ့ B နဲ့နှစ်ပိုင်းရှိရအောင်ကျွန်တော် reading B အပိုင်းပြီးသွားပါပြီအဲ့တော့ reading A လည်းနားလိုက်မယ်လို့ယူဆတယ် reading B အပိုင်းကိုလည်းနားလိုက်မယ်လို့ယူဆပါတယ်နားမလည်တဲ့အပိုင်းလေးတွေရှိမယ်ဆိုတော့ကျွန်တော်ပြန်လာမေးပါနော်အဲ့တော့အဆုံးတရားနားထောင်ပေးတော့တရားမလို့အားလုံးတော့ကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်တဲ့သင်ခန်းစာတွေမှာပြန်လည်ဆုံတွေ့ပါမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်ဆိုတော့ thank you very much have a good day bye bye thank you